ကောဇာတက္ကေထောင်း568ခုနှစ်ကောဇာတက္ကေထောင်း328ခုနှစ်စကုကုဖြာသူလာပြီကျော်ရှိရဲ့အင်္ဂါနေ့ခိတက္ကေရဲ့2008ဆက်ရှိခုဇန်နဝါရီလကူရဲ့ပသိမ်ညုမဟာဗန္ဓုလံ300ကျွဲ့သာသနာပိမံတော်၌ အောင်နမိတ်ကောမဏီမိသားစုမှလူတန်အပ်တော်တရားအလှူတော်၌ဟောကြားအပ်တော်တွေ့ကိုတွေ့ရမယ်စိတ်ခံစားမှုလိုင်းလုံးကြီးများတရားတော်တွေ့ကိုတွေ့ရမယ်စိတ်ခံစားမှုလိုင်းလုံးကြီးများတွေ့ကိုတွေ့ရမယ်ဆိုတော့ ပြောတဲ့စကားသူကကြောက်စရာကြီးဖြစ်တွေ့ကိုတွေ့ရမယ်မဒီတိုင်းပမှန်ချင်းတော့ချောက်တယ်လို့ဖြစ်အမှန်ကတော့ပြင်းစင်ပြင်းစင်ညောင်ဆောင်ဖရာကလေးစက်ငါးဝါပလုံးဟောတဲ့တရားတော်တွေကိုအချင်းချုပ်မယ်ဆိုရင်စကလုံးနှလုံးနဲ့အချင်းချုပ်နိုင်တယ်တလုံးကတော့ပြဿနာနောက်တလုံးက ပြဿနာချုပ်ငြိမ်မှုပါဠိလိုပြောရင်ဒုက္ခနဲ့နိရောဓနှလုံး45ဝါပလုံးဟောတာတဲ့တရားတွေအားလုံးကြားဘူးကြတဲ့တမက္ခန္တာ8000နဲ့ဘယ်လောက်တော့4000နဲ့ပိဋကတ်က3ဘုံနိကေကအဲ့ဒါအားလုံးကိုအချင်းချုပ်လိုက်မယ်ဆိုရင်နံပါတ် 1က ပြဿနာကိုနားလည်အောင်လုပ်တာနံပါတ်2ကြတော့ပြဿနာကိုဖြေရှင်းတယ်ဒီနှစ်ခုပဲမြတ်စွာဘုရားရဲ့ရည်ရွယ်ချက်မြတ်စွာဘုရားရဲ့ထက်ခက်ဒါပဲရှိတယ်ဒါပဲရှိတယ်အပိဓမ္မာပဲလေးလာလေးလာပဋ္ဌာန်းပဲရွရွဥပ္ပါဒပန္တိပရိတ်တော်ပဲရွရွ ဒါနပဲလုပ်လို့၅ပါးတိလ၈ပါးတိလ၉ပါး၁၀ပါးတိလတွေပဲစောက်တီစောက်တီနေ့ရက်စကန်း၅ရက်စကန်း၇ရက်၁၀ရက်တလချောက်လအဲ့လိုတရားစကန်းတွေပဲဝင်အဓိက focus လုပ်တာနှစ်ခုပဲရှိတယ်တခုကပြဿနာနားလဲအောင်ဒုတိယတစ်ချက်က အဲ့ပြဿနာကိုဖြေရှင်းတာနှစ်ခုပဲရှိ problem and is solution နှစ်ခုပဲရှိဒုက္ခနဲ့နိရောဓဒါကြောင့်အရာရာမှာဒီမျက်စိနဲ့ကြီးနိုင်ပါဒီနေ့ပေးထားတဲ့တရားတွေခေါင်းစီတွေ့ကိုတွေ့ရမယ်စိတ်ခံစားမှုလိုင်းလုံးကြီးများ the inevitable emotional waves emotion အကြောင်းဟော emotion ဆိုတဲ့စိတ်ခံစားမှုနဲ့ပတ်သက်ပြီးပေါင်းတော့ငယ်ကလေးကစပြီးတော့နောက်ဆုံးနေ့ထိဒီ emotion တွေနဲ့နေတာဒီ emotion တွေနဲ့ဒီစိတ်ခံစားမှုတွေနဲ့နေတာဒီကိစ္စစိတ်ခံစားမှုတွေကကိုယ်နဲ့အနည်းဆုံးနဲ့ဟုတ်တယ်အဝေးဆုံးနဲ့ဟုတ်တယ်ဘာလို့အနည်းဆုံးတော့ဆိုတော့သူနဲ့နေစဉ်ထမင်းစားတာလဲသူနဲ့ ဘာဝစားရွေးမယ်ဘာဝစားဝတ်မယ်ဒီနေ့ရွေးတာလဲ emotion နဲ့ရွေးဘာကိုကြိုက်တယ်မကြိုက်ဘူးကြိုက်တယ်မကြိုက်ဘူးဆိုတော့အဲ့ဒါ emotion စိတ်ခံစားမှုပဲတငယ်ချင်းနဲ့ဒီနေ့စကားပြောမယ်ဘယ်သူနဲ့တော့စကားမပြောချင်သေးဘူးအဲ့ဒီလိုဆုံးဖြတ်တာလဲဒါလဲ emotion အရေးကြီးတဲ့ဆုံးဖြတ်ချက်တွေ decision တွေလုပ်တာနေစဉ်နေစဉ်ဘာလုပ်မယ်ဘာမလုပ်ဘူးအဲ့လိုဆုံးဖြတ်ချက်တွေ decision တွေလည်းပဲအဲ့ထက်မှ emotion ကပါပါတယ်ဒါကြောင့်သူနဲ့အမြဲတမ်းနေနေတာအမြဲတမ်းနေနေတဲ့အတွက်ကြောင့်မို့လို့သူအနည်းဆုံးဖြစ်တယ်တချို့ emotion တွေကတချို့စိတ်ခံစားမှုတွေက
negative ဖြစ်မယ်တချို့အားကျတော့ positive ဖြစ်ဥပမာဒေါသဖြစ်တဲ့စင်တာ negative ဖြစ်သွားပြီမေတ္တာဖြစ်တဲ့ဆိုရင် positive ဖြစ်သွားပြီ positive ဖြစ်သွားပြီသူများရဲ့ပစ္စည်းဥစ္စာကိုလိုချင်တယ်ဆိုရင်ဒါလောဘဖြစ်သွားပြီကိုယ်မှရှိတာကိုကိုကဝေမျှခြင်းနဲ့ share လုပ်ခြင်းနဲ့ဒီနေ့တရားအလှရှင်အမတ္တဒါနအလှရှင်အောင်နမိတ်ကုမ္ပဏီမိသားစုမြတ်စွာဘုရားရဲ့တရားတော်ကို share လုပ်ခြင်းမျှဝေပေးခြင်းဒါဆိုသူက positive emotion ဖြစ်သွားဒါကြောင့် emotion နဲ့အမြဲတမ်းနဲ့အနည်းဆုံး the closest to you the closest thing to youဒါမဲ့ဒီ emotion ဒီစိတ်ခံစားမှုကပဲမိမိတို့နဲ့အဝေးဆုံးလို့လည်းပြောနိုင်တယ်တဲ့။ဘာဖြစ်လို့အဝေးဆုံးလဲဆိုတော့ तू ဖြစ်လာပြီဆိုရင် तू နားမလဲဘူး။တသိန်းလို့ဖြစ်တယ်။ငယ်တုန်းကစကားတော့မပြောတတ်သေးဘူး။ဘိုက်ဆာလို့နှုတ်ဆာလို့ဘာလို့တာတော့ငိုတယ်။ဒါဒေါသပဲ။ဒါဒေါသစိတ်no မလဲဝါလဲဝါသွားရောဒေါသပြောက်ပါတယ်စိတ်တွေငြိမ်သွားပြီအဲ့ဒီငယ်ကလေးဖြစ်တဲ့ဒေါသမူလတိုင်းရောက်တဲ့ခါကျတော့တစ်ခါတစ်ခါကျောင်းနာချိန်မှာကျောင်းဆင်းချိန်မှာတငယ်ချင်းတွေနဲ့ကစားတယ်အခက်မသိတဲ့အခါမှာရံဖြစ်တာလေးတွေရှိတယ်စိတ်ဆိုးတယ်တခါခါကျတော့အားငယ်တယ်သူများကစားတာကိုယ်မခေါ်ဘူးဆိုပြီးအားငယ်တယ်အဲအားငယ်တာအဲ့ဒါ negative emotion အဲ့ဒီအားငယ်တဲ့စိတ်တွေမူလရံကလေးကပါလာတဲ့အားငယ်စိတ်အားငယ်တဲ့စိတ်အထက်တန်းကြီးအဲ့ဒါလည်းရှိတာပဲတိုက်ကူရောက်လည်းရှိတာပဲအလုတ်ခွင်နဲ့ဝင်နေရောက်တာရှိတာအဘသူကအလုတ်ခွင်နဲ့ဘသူကတော့ဖြင့်ဟိုကာကောင်အောင်စီးနေပြီဘသူကတော့ဖြင့်အိမ်ကောင်းကောင်းအဲပိုင်ဆိုင်နေပြီအဲ့ဒါကြည့်ပြီးတော့စိတ်ထဲမှာအားငယ်တာမလုံးမချုံဖြစ်တယ်အိမ်ရှိပြီးသားကားရှိပြီးသားလူတော်မှကိုနဲ့ပြိုင်ဘက်လူတွေဒရုတ်ကြည်ပွားသွားရင်တခါတခါစိတ်ထဲမှာချက်ချင်းမုဒိတာမဖြစ်နိုင်မုဒိတာဖြစ်တာက positive emotion မုဒိတာမဖြစ်နိုင်ဘဲနဲ့စိတ်ထဲမှာဘလို့ခိုးလို့ကုလို့ဖြစ်နေတာစိတ်ထဲမှာဟိုမလုံးမချုံဖြစ်နေတာစိတ်ကဘလို့ပဲယက်တည်းမှမသိဘူးအဲ့လိုဖြစ်နေတာလေအဲ့ဒါကျတော့ negative emotion သူ့ကိုဖြည့်ရှင်းတာဒီပြဿနာဖြည့်ရှင်းမပြီးနိုင်ဘာဖြစ်လို့မပြီးနိုင်သူ့အကြောင်းမသိလို့တဲ့ဘာဖြစ်လို့မပြီးတာတော့သူ့အကြောင်းမသိလို့တိပယ်ဆိုင်ပွားဆိုတာသူ့အကြောင်းကိုတိမှဒီပြဿနာကကြည်လည်မှာတဲ့တိသူ့အကြောင်းကိုတိရခါဒီပြဿနာတိရခါကျမှပယ်ဆိုတာဒီပြဿနာကိုပယ်ရှားနိုင်တယ်ဆိုင်ဆိုတာကပြဿနာငြိမ်းရကိုဆိုင်ရောက်တယ်ပွားသူ့ရဲ့ solution သူ့ရဲ့ဒီပြဿနာဖြေရှင်းမှုဖြေရှင်းနည်းအဲ့ဒီနည်းကိုကိုကတကယ် apply လုပ်နိုင်မှာ apply လုပ်နိုင်တာကိုကြွားတော့ခွင့်သိပယ်ဆိုင်ပွားတာသိစံလေးပါအဲ့တော့ဒီစိတ်ခံစားမှုကြောင့်ကိုမသိဘူးဆိုရင်ကိုရဲ့စိတ်ထဲမှာကိုရင်ထဲမှာနေတိုင်းနေတိုင်း day in day out ဒီလိုဖြစ်နေတယ်ဟာဖြစ်တိုင်းဖြစ်တိုင်းတစိမ့်လို့ဖြစ်နေသူကြောင့်တိတ်နာသူကြောင့်တိတ်မသိဘူးသူကိုသူတိတ်မသိမသိရခါကျသစိမ့်ဖြစ်နေဒါကြောင့်အနည်းဆုံးလည်းဟုတ်တယ်အဝေးဆုံးလည်းဟုတ်တယ်မြတ်စွာဘုရားအဝေးဆုံးမဖြစ်အောင်ဝေးပြီးတော့သစိမ့်ဖြစ်နေရင်ကလေးကသစိမ့်နဲ့တွေ့တဲ့ခါကျတော့ဘာဖြစ်တော့ကလေးကကြောက်တယ်ချက်ချင်းတင်းသွားတယ်ဆိုးနေတဲ့ကလေးကသစိမ့်နဲ့တွေ့ရင်မဆော့တော့ကြောက်စိတ်ဝင်ဒီတိုင်းမှာပဲလူတိုင်းလူတိုင်းရဲ့စိတ်ထဲမှာမသိစိတ်ဆိုတဲ့ subconscious mind ရှိတယ်
အဲ့ဒီ subconscious mind ကကလေးနဲ့တူတယ်။သူမသိတဲ့ဟာနဲ့တွေ့ရင်သူချက်ချင်းဟိုတင်းမာသွားတယ်။ချက်ချင်းတင်းသွား tension ဖြစ်သွားပေးတဲ့တည်းတရားနာပေးတဲ့တည်း Facebook ကြည့် emotion တွေဖြစ်တယ်ဒါကြတော့ကြိုက်တယ်ဒါမကြိုက်ဘူးကြိုက်ရင်ဘယ်လို comment ဝင်ရေးတော့မကြိုက်ဘယ်လို comment တွေဝင်ရေးကိုတင်တဲ့ဓာတ်ပုံကတော့ကိုက emotion နဲ့တင်တာလေဘယ်နေ့မှဆိုတော့ဘယ် message ကိုပို့ချင်တဲ့ဒါကြောင့်ဒီဓာတ်ပုံတွေရွေးတင်တယ်ဘယ်နေ့မှကြတော့ဘာလေးတင်ချင်တယ်ပြောပြချင်တယ်အဲ့ပေါ်မှာ emotion ပေါ်မူတည်ပြီးတော့စိတ်ကစိတ်ထဲမှာဒီစိတ်ခံစားမှုကအတက်အကျရှိတယ်တက်တဲ့အချိန် positive ဖြစ်တဲ့အချိန်ဆိုတင်းတဲ့ဓာတ်ပုံတစ်ခုကြားတဲ့အချိန်မူတည်ဖြစ်တဲ့အချိန် negative emotion ဖြစ်တဲ့အချိန်ဆိုတင်းတဲ့ဓာတ်ပုံတစ်ခုသူများတင်တာကိုကြည့်ပြီးတော့လည်းပဲအဲ့ဒီ emotion တွေကြည့်မြင်နိုင်တယ် emotion တွေမြင်တယ်အစ်စိတ်ခံစားမှုတွေဖြစ်နေတာ။ဒါကြောင့်ဒီစိတ်ခံစားမှုတွေကနေ့တိုင်းနေ့တိုင်းတွေးနေရတဲ့အရာတွေဖြစ်ပါပဲ။ဒါလေးလူမျိုးမရွေးပတိန်သူပတိန်သားကြောင့်မဟုတ်ရန်ကုန်သူရန်ကုန်သားတွေဒီတိုင်းပဲ။မန္တလေးသူမန္တလေးသားဒီတိုင်းပဲ။မြန်မာနိုင်ငံသားကြောင့်မဟုတ်ဟုတ်ရောက်ခဲ့တဲ့နိုင်ငံတိုင်းနိုင်ငံတိုင်းဒီ emotion အကြောင်းဟောတာလေလူတွေချက်ချင်းတရားပေါ်ပြီးတာနဲ့ရှင်ပြတပြုတ်ရဘူးစောင်းပြောနေလားမသိဘူးတက်တက်ပြောနေလားမသိဘူးဘုရားမြတ်စွာဘုရားရဲ့တရားကိုဟောတာပါ negative emotion ကိုဘေးတတ်တို့အကျဉ်းချုပ်လိုက်ရင်လောဘဒေါသမောဟအမြင့်အမြင့်တွေ့တယ်။အဲဒါကြောင့်သူ့ကိုဟေတုပိစေယအမြင့်လို့တွေ့နေတယ်။အဲ့ဒီအမြင့်ကနေပြီးတော့ဖြစ်ပေါ်လာတဲ့ဒီ negative ဖြစ်တဲ့အမြင့်ကနေဖြစ်ပေါ်လာတဲ့အပင်တွေအသီးတွေအကိုင်းတွေအခက်တွေအပွင့်တွေအကုန်လုံးသူက negative ဖြစ်တယ်။ negative ဖြစ်တယ်။အနောက်တိုင်းကဗုဒ္ဓဘာသာကိုလေးလာပြီးတော့သူတို့ရဲ့သူသေနထဲမှာတတိပဋ္ဌာန်ကိုရောပြမစူတရားကိုအသုံးပြုပြီးတော့လူတရဲ့ emotion ကိုအဆိုးပန်းနေပြီးအကောင်းရောက်သွားအောင်စိတ်ညစ်တာနေပြီးတော့စိတ်ညစ်တာပြောင်းအောင်အားငယ်တာနေပြီးတော့အားရှိအောင်သူတို့သူတွေနာလို့တကယ်နောက်ဆုံးမဆက်ကြည့်တဲ့နဲ့တရားထိုင်တဲ့ဆရာတော်တွေကိုတရားထိုင်တဲ့အချိန်မှာတရားထိုင်တဲ့ဆရာတော်တွေရဲ့အုံနောက်ကိုဒီလိုဓာတ်ပုံရိုက်တာ imaging လို့ခေါ်တယ်ဒီစာအုပ်ကအဲ့ဒီသူရိနာတွေရဲ့နေပြီးတော့ရေးတဲ့စာအုပ်တုပ်ဖြစ်ပါတယ်1982ခုနှစ်တုန်းကဒီလိုသူရိနာစာတန်းတွေသူတို့စပြီးတော့ရေးတာနှစ်ဆောင်မရှိနှစ်ဆောင်မရှိသူတို့စတင်တာတော့1986ခု MIT Massachusetts Institute of Technology ဆိုတဲ့နာမည်ကြီးတဲ့တက္ကသိုလ်အမေရိကန်လူနာတွေဝေဒနာခံစားရတယ် chronic painအမြဲတမ်းတည်ရှိနေတဲ့ဝေဒနာတချို့ကခါနာတယ်တချို့ကပခုံးနာတယ်တချို့က migraine ဆိုတဲ့ဒီလိုအဲ့ဒီခေါင်းကက်တဲ့ဟာရှိတယ်အဲ့ဒီလို chronic pain နာတာရှည်ဝေဒနာရှိအဲ့နာတာရှည်ဝေဒနာကိုအနာပြောက်စေ painkiller ပေးမယ်ဆိုရင်အများကြီးတောက်ရင်သူ့ရဲ့ kidney ထိခိုက်တယ်
အဲ့နခစ်နေတဲ့ခါပြန်ဟိုပြန်ဆေးရပြန်ရပြန်ပြီးတော့ကုရပြန်ရအနီးအသက်ရှာမှဖြစ်မယ်အဲ့ဒီမှာဘာမောင်ခါကြီးတယောက်မာစီဆရာတော်ရဲ့နီးနဲ့တရားထိုင်ကြတယ်ဇန်ရဲ့နီးနဲ့လည်းတရားထိုင်ကြတယ်နောက်ပိုင်းကျတော့ဖောင်းဆရာတော်ရဲ့နီးနဲ့လည်းတရားထိုင် Professor John Kabat-Zinn တမားတော်သူက mindfulness based stress reduction MBS answer ဆက်ပြီးတော့ကြည့်တာအဲ့ဒီနေပြီးတော့သူတို့ဒီအကျိုးကျေးဇူးကိုသိလာတာသိလာအခု2018ခုနှစ်18ခုနှစ်အဲ80နှစ်90နှစ်တရအဲ2000နှစ်2012နှစ်ပေါင်း35နှစ်လောက်ပဲ35နှစ်အတွင်းမှာကြီးလို့စာအုပ်နဲ့ဆောင်းပါးပေါင်းအခု1000နီးပါးဖြစ်သွားတယ်တချို့ဟာတဲ့ mindfulness for busy people အလုပ်အရန်ရှုပ်တဲ့လူတွေတရားထိုင်ဖို့ထိုင်နေအဲသူတို့ကရေးလာ mindfulness for women ဆိုတကယ်မိုက်တဲ့အတွက်သီးသန့်သူတွေနားလုပ်ပြီးတော့ရေး mindfulness for depression စိတ်ထကြိုက်လူတွေအတွက်ရေး anger management ခဏခဏဒေါသဖြစ်တဲ့လူတွေဒီဒေါသကိုဘယ်လိုကင်တွယ်ရမလဲအဲ့လိုစာအုပ်တွေလည်းရေးဘုံဘုံတို့ဒီကနေပြီးတော့မြန်မာနိုင်ငံနေပြီးတော့ဟိုပို့ကိုကိုယ့်ရဲ့ export ဟိုမှာသူတို့အသုံးပြုနေတာအဲ့ဒါလေးကိုဘုံဘုံကပြတယ်ဒီစာအုပ်ဒီတိုင်းပြောရင်မယုံမှဆိုလို့အဲ့တော့ဒီတရားပြောတာကဘာပြောတာတုံးဆိုစိတ်ခံစားမှုစိတ်ခံစားမှုဆိုတဲ့ emotion ကဥနောက်ကိုအများကြီးထိခိုက်တယ်တကယ်လို့ negative ဖြစ်စိတ်ဖိစီးမှုဆိုတာတော့သူကမလွန်ဆန်းနိုင်ဘူးရှိကိုရှိဖြစ်ကိုဖြစ်လုံးလုံးဘာလို့ဖြစ်လို့လောကကြီးထဲမှာအရင်အမြင့်လောကကြီးရရှိတဲ့အရင်အမြင့်ကအတိုင်းတာရှိတယ် resources are limited အတိုင်းတာရှိတယ်အဲ့တော့ economic theory ထဲမှာ scarcity ဆိုပြီးတော့ဒါဒီဟာလေးကို identify တော့ဒီရှာပါမှုဆိုတဲ့ရှာပါမှုဆိုတဲ့အကြောင်းရင်းကစီးပွားလုပ်ဖို့အတွက်အခြေခံအကျဆုံးအကြောင်းရင်းတစ်ခုဖြစ်တယ်။ဒါကိုပဲမြတ်စွာဘုရားကဒီလိုပစ္စည်းဥစ္စာတွေမလုံလောက်တာပစ္စည်းဥစ္စာတွေမလုံလောက်တာရှာပါတာအဲ့တော့အကြောင်းပြုပြီးတော့ကရုဏာပွားနိုင်တယ်ကရုဏာမပွားဘူးဆိုရင်ရှားပါမှုနဲ့တွေ့တိုင်းတွေ့တိုင်းစိတ်ဖိစီးမှုတွေဖြစ်ပြီးတော့ငါရမှာရပါမလားတော့လောက်ရှိမှရှိပါမလားစားစရာရှိပါမလားဝတ်စရာရှိပါမလားအဲ့ဒါမျိုးတွေတွေးပြီးတော့စိတ်ဖိစီးမှုတန်တယ်စိတ်ဖိစီးမှုလိုင်းလုံးတယ်စိတ်ခံစားမှုလိုင်းလုံးတယ်ဖြစ်တယ်တိဆံမာရောလူမာရောအဖြစ်ဆုံးတစ်ခုကတော့ fear ဆိုတဲ့ကြောက်စိတ်ဥပမာယုံနေတကောင်ယုံနေတကောင်ကြားနဲ့တွေ့မယ်ဆိုရင်အဲ့ယုံနေတကောင်သူကတေးရှင်ရဲ့အတွက်ပြေးရသူမြင်လိုက်တာနဲ့ကြားကိုမြင်လိုက်တာနဲ့ဒါအန်ဒရယ်ပဲဆိုသူချက်ချင်းတည်တည်တဲ့အတွက်ကြောင့်မလို့သူရဲ့အုံနောက်ထဲမှာကော်တီဆိုလ်ဆိုတဲ့အပိုင်းအဲ့ဒီဟော်မုန်းတွေသူကထုတ်အဲ့ဟော်မုန်းထုတ်ပြီဆိုရင်အုံနောက်ကသူအပိုင်းပိုင်းရှိတယ်အပိုင်းကြီးများရှိတယ်အဲ့ဒီထဲမှာအန်ဒရယ်ဆိုပြီးတော့သူဟိုတတိပြုမိလာရင် danger alertအန်ဒရယ်ကိုသတိပြုတဲ့အစိတ်ပိုင်းအဲ့တော့အမက်ဂဒလာခေါ်တယ်ဒါနောက်ပိုင်း
နောက်ပိုင်းမှာရှိတဲ့ဥဏ္ဏသူ့ကိုတခါက old brain လို့ခေါ်တယ်ဥဏ္ဏအဟောင်းဒီဥဏ္ဏဟောင်းကတိစ္ဆန်လည်းရှိတယ်လူသားလည်းရှိတယ်တော့ defensive mechanism လို့လည်းခေါ်တယ်သူ့ကိုသူကာကွယ်တယ်အဲ့အဲ့ကြောင်းစိတ်ကသူ့ကိုသူကာကွယ်တာယုံတဲ့ကသူ့ကိုသူကာကွယ်အဲ့ဒီကြောင်းစိတ်နဲ့သူ့မှာရှိတဲ့အင်အားအကောင်လုံးထုတ်သုံးပြီးတော့သူဖက်ပြေးအဲ့ဒီ cortisol ဆိုတဲ့ဟော်မုန်းတွေ defensive mechanism တိကာကွယ်တဲ့စနစ်တွေသူ့အုတ်နောက်ထဲမှာရှိတဲ့စနစ်တွေအဲ့ဒီသဘာဝတရားကရှိလို့နော်ရိုးစကားနဲ့ပြောရင်ကြောင်းစိတ်ရှိလို့သူထွက်ပြေးတာအရင်ညံ့လွတ်သွားတယ်မကြောက်ဘူးနမောနမဲနေတယ်ဆိုရင်ကြားစားရခံကြားစားဖြစ်သွားကြားစားဖြစ်သွားဒီတိုင်းမှာပဲပုံးလို့လဲမနဲ့ယုံသွားတယ်ကားကြက်တယ်ငါယုံနောက်ကြမလားမသိဘူးအဲ့ဒီအန်ဒရယ်လေးကိုတတိထာမိတာ ਨੇ တိရခေါ်တွေ့ဆိုဆိုတဲ့ဟော်မုန်းချက်ချင်းတက်တယ်တဲ့စိုင်းမွေးဖြစ်ရမဲ့ကလေးအဲ့ဒါတွေတက်တယ် decision လုပ်ဖို့လိုပြီးဒီမှာဟို deadline ရုံးလို့လူတွေလူကြီးတွေဒီမှာလုံးစရာလောက်က1နှစ်3လငါတခါတန်းစီနေတာပဲနောက်သူ့အနေနဲ့သူ deadline တွေရှိတယ်သူအချိန်နဲ့သူဆုံးဖြတ်ပေးရမယ့်ဟာတွေရှိတယ်။အဲ့ဒီလိုဟာမျိုးရှိတဲ့ဆိုရင်စိတ်ဖိစီးမှုတန်ဖြစ်လာ။စိတ်ဖိစီးမှုတန်ဖြစ်လာတယ်။ cortisol ဆိုတဲ့အဲ့ဒီဟော်မုန်းတွေထွက်။ရေတိုမာကတော့သူကလူတွေပို့ပြီးတော့ပြေးနိုင်အောင်ပို့ပြီးတော့ဒီဒဏ်ခံနိုင်အောင်သူကလုပ်ပေးတယ်။ဒါပေမဲ့ရေရှည်ကြတော့သူကမရဘူး။ရည်ရှိချက်မရသူကအလုတ်လုတ်တာများရင်ဘုံဘုံတို့အနောက်ရဲ့အခြားအပိုင်းတစ်ခု hippocampus လို့ခေါ်တဲ့အပိုင်းတစ်ခုအဲ့ဒီအပိုင်းကတော့စဉ်းစားတဲ့နေရာမှာဓမ္မတိရှိတဲ့နေရာမှာ focus လုပ်တဲ့နေရာမှာစိတ်ကိုတည်ငြိမ်ထားနေရမှာအဲ့ဒီနေရာမှာ तू အလုပ်လုပ်တာ။အုံနောက်ထဲမှာဘုံတွေမှာ neuron တွေကဘီလီယံနဲ့ချီတာတန်ပေါင်းထောင်နဲ့ချီ။ထောင်နဲ့ချီလို့ तू အလုပ်လုပ်တယ်ဆိုရင်ဒီ class ကြီးခေါ်တဲ့ unit line तू လုပ်တယ်။ unit တခုတခု50 50လုပ်တယ်။အနည်းဆုံး50 super meter လုပ်တယ်။အဲ့တော့ဒီအကြောက်တရားကိုအခြေခံတဲ့ဟော်မုန်းတွေကထွက်လာတယ်ဆိုရင်ဒီငြိမ်းချမ်းတဲ့အချိန်မှာလုတ်တဲ့ဥနောက်ဆုံးဖြတ်ကောင်းကောင်းမွန်ဆုံးဖြတ်တတ်တဲ့ဥနောက်အဲ့ဒီအပိုင်းကဥနောက်ကအလုံးမလုတ်ဘူးအဲ့ချက်မလုတ်မလုတ်နဲ့မကဘူးသူ့ကိုယ်သူပြန်ပြီးတော့အစားထိုးတဲ့နှုံးကလည်းပဲနေသွားတယ်ဆိုလိုတာကအဲ့ဒီအပိုင်းဥနောက်ကသေးသွားတယ်အဲ့ဒီလိုပုံစံမျိုးနဲ့လူတွေကစိတ်ဖိစီးမှုများလာရင်ကားတော့ဘယ်နှထားမှမသိဘူးခါမှချိတ်ထားတယ်ဘယ်နှထားမှဘယ်နဲ့မှဘသူနဲ့ချိန်နှားဆိုအဲ့ဒါမျိုးတွေမိတ်တငယ်ချင်းတည်းရဲ့မွေးနေ့တွေမိတ်တချို့ကဘယ်ထိမိတ်တော့မင်္ဂလာဆောင်တဲ့နေ့ပါမိတ်အဲ့ဒါဆိုရင်တော့ဒုက္ခရောက်မင်္ဂလာဆောင်တဲ့နေ့ပါအဲ့တော့အဲ့ဒီလိုမိတာတို့စိတ်ဆိုးလွယ်စိတ်တူလွယ်တာတို့အဲ့ဒါမျိုးဖြစ်တတ်တယ်အဲ့ဒါမျိုးဖြစ်တတ်ကြရင်မှတ်ဉာဏ် memory ကလည်းပဲသူတူလာတယ်အဲ့ဒါနဲ့အောက်ဆိုင်မှာဆိုရယောဂါတွေဖြစ်တယ်ဒါ stress များတယ်စိတ်ဖိစီးမှုများတယ်အစိတ်ဖိစီးမှုကဘယ်နေရာမှာများတာတော့
negative ဖြစ်တဲ့ဟာတွေအများအားသူကတွေးတယ်။စိုးရင်ဆိုင်ရှိတဲ့အများအားသူကတွေးတယ်။မတွေးပြန်တော့လည်းမရဘူး။မတွေးပြန်တော့လည်းမရဘူး။လောကကြီးထဲမှာနေရ။ကိုယ့်ဟာကိုရှာစားရတယ်။ကိုယ့်ဟာကိုယ့်ကိုပြုစုရတယ်။ကိုယ့်ကိုစောင့်ရှောက်ရတယ်။ဒီလိုအနေထားမှာနေရတဲ့လောကကြီးထဲစိတ်မပူပဲနဲ့ဆိုတော့မရဘူး။တော့ကမဖြစ်ပါနဲ့မရဘူး။စိတ်ဖိစီးမှုမဖြစ်နဲ့မရဘူး။မရ။ဒီကနေ့ကအကင်ညာတော့တယ်မှာ။ဒါဟိုငယ်တော့ကဖတ်ထားတဲ့စာတည်း။အရင်တော့ဆိုရင်နဲ့အလုံးလုံးဖို့မလို့လို့ပြော။စားစရာတွေကဒီတိုင်းပဲဟိုအပင်ပေါက်နေသလိုလူတိုင်းအတွက်လုံလောက်ရှိတယ်နောက်ပိုင်းကျတော့လူတွေကနေ့စဉ်နေ့စဉ်သွားပြီးတော့ခူးစားရဲအဲ့ဟာကိုညင်းငွေအပြင်းလာတယ်အနှက်ဖြန်အတွက်ဆိုပြီးတော့တုံမီလာတယ်တုံမီတင်းစီမှုတရက်တည်းမဟုတ်နောက်ပိုင်းကျတော့နှစ်ရက်တည်းနောက်ပိုင်းကျတော့တစ်လစာနောက်ပိုင်းကျတော့တစ်နှစ်စာအဲ့ဒီလိုနဲ့ရှိတဲ့စားစရာရှိရအစားစားတယ်မလုံလောက်တော့ဘူးလောဘတက်လာဆိုမလုံလောက်တယ်လောဘတက်လာအမေရိကန်မှာတရောင်းစားတွေရှိအင်္ဂလန်မှာတရောင်းစားတွေရှိတရောင်းစားတွေရှိဒီမြေအောက်ယထာအောက်ဆိုမြေအောက်မြေအောက်ယထာမရှိပါဘူးလန်ဒန်မြေအောက်မြေအောက်ယထာရှိတယ်မြေအောက်ယထာလည်းဆင်းသွားရင်လည်းအထောင်စားတွေရှိတယ်။ဒါပေမဲ့ဥပဒေနဲ့အဲတားမြစ်ထားတဲ့ခါကျတော့ဒီတောင်းရင်တော့မတောင်းဘူး။ဘလို့တောင်းတော့ဆိုတော့ဟိုတခုခုတချင်းဆိုပြီးတော့ဟိုတောင်းတယ်တမျိုးမျိုးလုပ်ပြီးတော့တောင်းတယ်ပေါ့။ထောင်စားတွေရှိ။ဘာဖြစ်လို့တော့မလုံလောက်ဘူးလား။အိမ်မလုံလောက်ဘူးလား။တိုးမအိမ်မဲဖြစ်နေ။စားစရာမလုံလောက်ဘူးလား။လုံလောက်တာပေါ့။ရှန်တဲ့လူကတခါတည်းအရှန်ပဲ။ရှိရလို့အရှန်ပဲ။မရှိလို့မရှိဘူး။distribution system ပြဿနာဖြစ်။ဘာကြောင့်ဖြစ်တာတုံးဆိုတော့ကြောက်တယ်လူကဒီလိုပဲအများကြီးတိတ်ထားတာ။ဘုံဘုံတရားပွဲငကုသုံးထဲမှာပြောရပါပြီ။သက်ဆိုင်လို့ဂျပန်မှာ nuclear လက်စစ်တပ်ရုံဆူနာမီတောင်ပြတ်သွားတဲ့ခါကျတော့ရေတွေတုံးလို့မရတော်လို့များသူတို့မြို့မှရှိတယ်နာပြီးတော့ on day ရအဲတင်ထားပြီးရောင်းရတယ်ဒါဘုံမကိုယ်တိုင်သွားမြင်တာမဟုတ်ပါဘူးမြန်မာဒီတန်တမန်ဝန်ထမ်းတယောက်ကမြင်ပြီးတော့ဘုံဝန်ထမ်းပြောပြန်ဆရာတော်တဲ့တန်းစီတာပြောမြင်တဲ့အရှိပဲတန်းစီကအရှိစူပါမားကတ်တည်းရောက်လဲရောက်သွားရောလူတိုင်းလူတိုင်းကတပလင်းပဲဝယ်တယ်အီမိုရှင်ကိုထိနိုင်တာကိုပြောတယ်အဲ့ဒီမြို့မှာဘာဖြစ်လဲအဲ့လိုထိနိုင်လို့ဆိုတော့လူတွေအများကြီးတည်သွားတယ်အများကြီးတည်သွားပြီးတော့ကရုဏာစိတ်တွေဖြစ်နေတဲ့အချိန်အချင်းချင်းညီညွတ်နေတဲ့အချိန်အချင်းချင်းကိုချင်းစာနာနေတဲ့ရှိနေတယ်ဂျပန်ကလည်းစိုးတဲ့နေရာတွေအများကြီးစိုးတာကဲတဲ့အများကြီးရှိတာဒါပေမဲ့အဲ့ဒီနေရာမှာကယုဏကလူတွေကိုဆင်းဆင်းချင်းချင်းဘယ်လိုဖြစ်အောင်လှုပ်ပေးနိုင်ဘယ်သူမှပြောမလို့တဲ့ရဲလည်းမရှိဘူးစောင့်ကြည့်လူလည်းမရှိဘူးစားလည်းရိပ်မထားလူတယောက်ကိုတပလင်းပဲဝယ်ခဲ့တယ်အကြိုက်လည်းတန်းစီတယ်ရံဖြစ်တာလည်းမရှိဘူးဒေါသဖြစ်တာမရှိဘူးတော်တာဖြစ်တယ်မရှိဘူးအဲ့ဒီလိုတရေရှင်ရဲ့နဲ့တွေ့တဲ့အခါမှာကိုယ့်ရဲ့စိတ်ခံစားမှုလိုင်းလုံးကို negative ဘက်မရောက်အောင်ဒီ positive ဘက်ကိုသွားအောင်အထူးဖြင့်ကြောက်စိတ်ဘက်ကိုမရောက်စေဘဲနဲ့ကရုဏာဘက် compassion ဘက်ရောက်အောင်ပို့ပေးနိုင်တယ်ကိုပေးနေတယ်ဒါကိုပြတ်မစိုးတရားလို့
တမဆူတရားတော့အဲ့ဒီလိုရှားပါးတဲ့အချိန်မျိုးသေရှင်နဲ့တွေ့တဲ့အချိန်မျိုးကြောက်စရာဖြစ်တဲ့အချိန်မျိုးကြောက်စိတ်ဝင်တဲ့အချိန်မျိုးဆိုရင်လူတိုင်းလူတိုင်းကလမ်းဆုံးလမ်းခွာကိုရောက်နေတယ်တဲ့ကံပေါင်းတဲ့လူဆိုရင်ဘယ်ဘက်မောင်းဘယ်ဘက်ချိုးမလဲညာဘက်ချိုးမလဲချိုးရမချိုးဘဲနဲ့အဲ့မှာရက်နေလို့မရဘဝမှာဒီတိုင်းပဲ journey of emotion ဒီစိတ်ခံစားမှုဆိုတဲ့အဲခရီးကလည်းပဲဒီလမ်းဆုံးလမ်းခွာကိုခဏခဏရောက်တယ်အဲလမ်းဆုံးလမ်းခွာရောက်ပြီဆိုရင်ဘယ်ဘက်ကိုချိုးမှာတစ်ဖက်ကိုချိုးရင်ကြောက်စိတ်တွေနဲ့ပြည်နေတဲ့ဒေါသကြောက်စိတ်ကဒေါသပဲမဆရာလေးလည်းရှိတယ်ဆရာတော်လည်းရှိတယ်အပြီးဒီမှာတင်မှုတဲ့ပုဂ္ဂိုလ်လည်းရှိတယ်ကြောက်စိတ်ကိုအပြီးဒီမှာလို့ဒေါသလို့စိတ်ဆိုးတာလည်းဒေါသအားငယ်တာလည်းဒေါသအားငယ်တာလည်းဒေါသဘာလို့ဒေါသအဲ့တော့အဲဒေါသဘက်ကိုသွားမလားကြောက်တဲ့ဘက်ကိုသွားမလားစိတ်တိုးတဲ့ဘက်ကိုသွားမလားမဟုတ်ရင်လည်းဒီဘက် compassion ဒီကရုဏာဘက်ကိုသွားမလားကရုဏာဘက်ကိုသွားရဆိုရင်အလုတ်လုတ်တဲ့ဥနောက်ကဒီဘက်ဘက်ပိုင်းအလုပ်လုပ်ရှေ့ပိုင်းရလည်းဖြစ်တယ်ရှေ့နဲ့ဘက်ဘက်ရှေ့ဘက်ဘက် left prefrontal cortex အဲ့ကအလုပ်လုပ်သူကနေပေးတဲ့အမိန့်နေဆိုရင်ဒီနောက်ကကြောက်စိတ်လေးဖြစ်ပေါ်လာဆိုရင်အဲ့ဒီကြောက်စိတ်ဖြစ်ပေါ်တဲ့နေရာလေးကိုသူက signal လေးပေးတယ် wiring ခေါ်တာပေါ့သူတို့ရဲ့သိပ္ပံစကားနဲ့ပြော wiring ခေါ်တယ် message ပို့ဘာနဲ့တူတော့ဆိုတော့ကြောက်နေတဲ့ဒီသိင်းနေနဲ့တွေ့လို့ကြောက်စိတ်ဝင်သွားတဲ့ကလေးငယ်လေးကိုမိခင်ကပွေပြီးတော့ reassurance ပေးတယ်အားပေးတယ်မကြောက်ရှင်းပြလို့မရအောင်ကလေးကနားမလည်သေးဘူးဒါပေမဲ့အမေကကလေးကိုဘာနဲ့အားပေးရလဲဆို emotion နဲ့အားပေးတာ emotion နဲ့အားပေးအဲ့မှာကလေး EQ ပါဒါကလူသားလူသားဒီသေပံပညာရှင်တွေသူတို့သူရိနာလို့တာခွေးကိုသူရိနာလို့တဲ့ခွေးခွေးခွေးပေါက်စားတယ်အုံစုတုံစုကိုအုံစုတုံစုကတော့မိခင်ကအယံကျူးစားတယ်အယံချစ်နှွေးထွေးမှုပေးတယ်နောက်တုံစုကတော့မိခင်ကလစ်လူရှုတာအဲ့ဒီခွေးလေးတွေရဲ့ဥနောက်ကိုပြန်ပြီးတော့ကြည့်သူတို့ရဲ့ကော်တီဆိုဆိုတဲ့ခါရောင်ကပြောခဲ့တယ်ပြောခဲ့တယ်ဒီစိတ်ဖြစ်စီမှုတွေပတ်သက်တဲ့ဟော်မုန်းကွာတယ်မိခင်ရဲ့ပြုစုမှုမိခင်ရဲ့နှွေးထွေးမှုကိုရရှိတဲ့ခွေးလေးတွေကစိတ်ဖြစ်စီမှုတွေတွေ့တဲ့အခါမှာသူကတလောက် sensitive မဖြစ်ဘူးလေဒီနေ့ပြောမယ်ဆိုရင်လောဒဏ်နဲ့ခံနေတယ်ပေါ့ရောရန်ခံတယ်။ခေကနဲ့ကြည့်လို့ဒေါသဖြစ်တာ၊ကြောက်စိတ်ဖြစ်တာ။ဟိုစိတ်ဆိုးတာအဲ့လိုမဖြစ်ဘူး။မိခင်ကလစ်လူရှူထားတဲ့အုပ်စုတွေဟာတော့ခေကနဲ့ဆိုရင်ကြိုက်တယ်မဟုတ်ရင်ထွက်ပြေးတယ် fight or flight အဲ့ဒါမျိုးလုပ်တယ်။အဲ့ဒါမျိုးလုပ်တယ်။အဲ့ဒီဟာကိုပဲသူတို့ကြွက်မှထပ်ဆန်းတယ်။ကြွက်မှထပ်ဆန်းတယ်မိခင်နဲ့မနေရတဲ့ကြွက်လေသူကြီးလာကြီးလာတော့သူ့မှာ stress hormone တွေအရန်မြင့်စိတ်ဖြစ်စီမှု hormone တွေအရန်မြင့်သူ့ရဲ့ခန္ဓာကိုယ်ထဲမှာစိတ်နဲ့ရုပ်နဲ့ဒီလိုလှုပ်လှုပ်ပုံပြောတာအဲ့ဒီစိတ်ဖြစ်စီမှုကြောင့်ဖြစ်ပေါ်လာတဲ့ hormone တွေသူ့ရဲ့ DNA ထဲသူ့ရဲ့ gene ထဲကိုရောက်ပါသူကလေးမွေးတဲ့ခါကျတော့အဲသူကလေးစီပါပါကလေးစီပါအစိတ်ခံစားမှုဆိုတဲ့ဒီ emotion တွေကိုကင်တွယ်ဖို့အတွက်အဲ့ဒီကြွက်လေးတရားတော့သူတို့လေးလာလို့မရဘူးလူလိုမဟုတ်လူလိုမဟုတ်လူသားကျတော့ဒါတွေကိုနားလည်နိုင်တဲ့အဲစိတ်ရှိနားလည်နိုင်တဲ့ဒီအသိဉာဏ်ရှိတယ်
ဘုံဘုံတို့မှာကံကောင်းတာကတကယ်လို့ဒီဟာကို manage လုပ်ချင်တယ်၊ကင်တွယ်ချင်တယ်ဆိုရင်ဟောသင်ထားတဲ့မြတ်စွာဘုရားရဲ့တရားတော်ပဲရှိတယ်။နံပါတ်၁ကတော့ဒီစိတ်ခံစားမှုလိုင်းလုံးတွေရှိနေတယ်ဆိုတော့အတိမပြရမယ်။ရှိနေတယ်ဆိုတော့အတိမပြရမယ်။ You have to accept it. လက်ခံရ။အတိမပြရ။စိတ်ခံစားမှုလိုင်းလုံးဒီလေဒီကိုမလို့ခြင်းပဲမဲ့ဖြစ်နေတဲ့စိတ်ခံစားမှုလိုင်းလုံးဥပမာဒေါသတွေဒီခါခါကြတော့စိတ်အားငယ်ပြီးတော့သူများကိုမနာလိုဝန်တိုးဖြစ်မိတာတွေအဲ့ဟာဟုတ်လည်းဖြစ်နေတယ်ဒီခါခါစိတ်ထဲမှာပဲခြင်းပေါ်လာမှမသိအဲ့ဒါလေးကိုမြတ်စွာဘုရားဟောထားတဲ့သတိနဲ့သင်္ခါရသတိနဲ့သွားပြီးတော့ကြည်ပေးတယ်လက်ခံတယ်ဤအပြည့်သဘောဆန်တဲ့အပြည့်သဘောဆန်တဲ့စိတ်ခံစားမှု negative emotion ဆိုတာကိုဒုက္ခလို့ခေါ်တယ်။တကယ်ရှိတယ်ဆိုတာကိုတော့သစ္စာလို့ခေါ်တယ်။ဒုက္ခသစ္စာ။တကယ်ရှိတာ။ဘုံဘုံရောတရားနာပိတ်တအလုံးဘသူမှအသက်မကြီးချင်မကြခင်မှာ53နှစ်မွေးနေ့လောက်ပြီမွေးနေ့ဖြစ်နိုင်ရင်54နှစ်ကို4နှစ်လောက်ကြာမှလောက်ချင်တယ်နေ့လာဆိုင်ချင်ဒါမျိုးတော့မဆိုင်ဘူးထိုင်ရင်ဟိုခန္ဓာကိုယ်လည်းပြောပြတယ်မဆိုင်ဘူးနော်ပြောပြအဲ့ဒါကိုကြည့်ပြီးတော့မအိုခြင်းပဲနဲ့ပို့ရတယ်မနာခြင်းပဲနဲ့နာရတယ်အင်္ဂလန်မှာဆိုရင်အင်္ဂလိပ်လူမျိုးမွေးနေ့သွားမေးရင်အသက်သွားမေးအယမ်းစိတ်ဆိုအသက်ကြီးတာတိမတိစေခြင်းဟုတ်တယ်အသက်ကြီးမတိစေအကြောင်းစိတ်နဲ့နေနေတာအကြောင်းစိတ်ဒီလိုင်းလုံးကြီးနေ့တိုင်းတွေ့နေဒီနေ့ဇန်နဝါရီလ9ရက်နေ့မနက်ဖြန်9ရက်နေ့မဟုတ်တော့ဘူးမနက်ဖြန်တီထက်တနေ့အသက်ပိုကြီးမယ်ပိုကြီးတာဘာပြောတာတော့နေရမယ့်အချိန်ဒီနေ့ပိုနေသွားတယ်ဒီနေ့ပိုနေသွားတယ်ဒီအဖြစ်မှန်ကိုဘုန်းတော်က inevitable မရှောင်လွှဲနိုင်ဘူးတွေးကိုတွေးရတယ်အဲ့ဒါမြတ်စွာဘုရားကဒီတွေ့ကိုတွေ့ရမယ့်ဟာကိုနားလည်အောင်လုပ်လိုက်နေစဉ်နေစဉ်နေမှုထိုင်မှုကိုနေထိုင်တဲ့နေရာမှာဒီကြောင်းစက်ကလာပြီးတော့မစိုးမိုးအောင်လာပြီးတော့ dominant မဖြစ်အောင်သူ့အကြောင်းကိုသိရမယ်ဒီ fear အကြောင်းဒီကြောင်းစက်အကြောင်းသိရမယ်ပူတာကိုကြောက်တယ်โยคะဖြစ်တာကိုကြောက်တယ်ဘုံမတနစ်ကိုတစ်ချိန်အနည်းဆုံးဈာမကြီး check up လုပ်တယ်ချိန်ပါပြီးတော့အစဆုံးတခါတခါကျတော့မကဘူးဟိုဒီနေ့ကဂျိုင်းတုံရောက်သွားတော့ဟိုနေတက်မလို့ဆေးအုပ်ကြီးကဆရာတော်အတွေးလေးဖောက်လိုက်မယ်နော်သွားစစ်လိုက်မယ်ဆိုစစ်လိုက်တော့ဆရာတော်ဒီမှာဒါလေးနည်းနည်းတန်တရားရှိတယ်ယူရစ်အက်ဆစ်များနေတယ်ထင်တယ်ဆိုတာလေဟိုမတွေ့ချင်တဲ့မတွေ့ချင်တဲ့စိတ်ခံစားမှုလိုင်းလုံးတွေရှောင်လွှဲလို့မရအောင်တွေ့ရအဲ့ဒါအဲ့ဒီနောက်ပိုင်းဆဲလောက်နေတော့ဘန်ကောက်မှာတရားစခန်းရှိတယ်တရားစခန်းအတွင်းမှာတခါခါတိုင်းဆင်မလို့ဒီတရားစခန်းအတွင်းမှာကြရပြောပြတော့သူကဒီတိုင်းစင်ဆရာတော့တရက်လောက်အဲမနေ့မဖုံးမနေ့ခါဈာမဆေးရခါထပ်စစ်အခုတော့ uric acid တော့မရှိပါဘူးပြန်သာမရှိဘူးဒါပေမဲ့မရှိဘူးမပြောနိုင်ဒါတွေအများအားရောင်းလာတယ်အဲ့ဒီဟာတွေကိုကြိုတင်ပြီးတော့ညှောလင့်ထားဖို့ဒါတွေရှိနိုင်တယ်ဖြစ်နိုင်တယ်ဆိုရင်ပြန်ထားဒါကို
expectation management လို့ခေါ်တယ်။မျှော်လင့်ချက်ကိုကင်တွယ်တာလို့ခေါ်တယ်။ကင်တွယ်လို့ခေါ်တယ်။ဆီယာမကဆေးထိုးပဲတော့မယ်ဆိုရင်နည်းနည်းနာမယ်နော်။ပြောထားရင်နာတကယ်ဆေးထိုးတဲ့ခါမှာနာရင်အဲ့ဒီနာတာလေးခံရတွေ့တယ်။မကြောက်နဲ့မနာပါဘူးဆိုထိုးတဲ့ခါကျတော့တကယ်ရဲ့လား။မျိုးလင့်မထားဘူးလေ the expectation manage မလုပ်တယ်ဒါကြောင့်ဒီနေ့ဒီတရားကောင်းစီကိုပေးတာတွေ့ကိုတွေ့ရမယ်စိတ်ခံစားမှုလိုင်းလုံးများဆိုတာ expectation ဒီမျိုးလင့်ချက်ကိုကင်တွယ်တတ်အောင်လို့မြတ်စွာဘုရားဟောထားတဲ့သစ္စာလေးမှာတရားတော်လည်းပဲဒုက္ခသစ္စာနေစောင့်ဟောတယ်ဒုက္ခဆိုတာရှိတယ်ဒါ၆နေတာမဟုတ်ဘူးရှိတဲ့ဒုက္ခသူ့ကိုအသုံးပြုပြီးတော့သူ့ကိုအသုံးပြုပြီးတော့ဘဝမှာအာကြောက်စိတ်ကင်းအောင်နေနိုင်တဲ့အဖြစ်ကိုရောက်လုံနိုင်တယ်အကြောက်တရားနဲ့ဒေါသနဲ့နေတဲ့ပုံစံမျိုးမဖြစ်အောင်လုံနိုင်ဒုက္ခကဘာနည်းတူရွှွတ်နေတူတယ်ရွှွတ်နေတယ်ဒါပေမဲ့ဒီရွှွတ်ကိုကတန်ဖိုးသိရင်သူ့တံပိုးသိရင်သူအရန်တံပိုးရှိတယ်စိုက်ပြိုးရတာအရန်ကောင်းစိုက်ပြိုးအရန်ကောင်းအဲ့ဒီရွှေမရှိရင်ဂျာပန်ဆိုရင်လုံးဝမပေါက်လုံးဝမပေါက်ဂျာပန်အဲ့ဒီကနေပေါက်လာဂျာစီလီအဲ့ဒီကပေါက်လာအရှုံအပေါ်ကိုရောက်အောင်ဘာလို့လဲဆိုသူယုံခံပြီးတော့တက်ရတယ်ဝိရိယဆိုင်ဘုံကြီးတို့တရားနာပေးတယ်ဒီတိုင်းပဲနေ့တိုင်းနေ့တိုင်းကိုယုံခံနေရတာကြိုးစားနေရတာရှင်အပေါ်ကိုရောက်ပြီးရေထဲမှာနစ်နေသေးတယ်တခါထပ်ပြီးတော့ယုံခံပြောင်းရေပေါ်ကိုရောက်ပါရေရဲ့အပေါ်ကိုရောက်တဲ့အခါကျမှနေအောင်နဲ့တွေ့တယ်တဲ့နေအောင်နဲ့တွေ့မှဒီဂျာပန်သူပွင့်မှာပေါ့မဟုတ်ရင်မပွင့်နဲ့ပျော်ရွှင်မှုကိုဒီနေရာမှာပွင့်နေတဲ့ဂျာပန်နဲ့ဥပမာပေးရင်ဒီတာပန်းကဘယ်ကနေ energy ရတော့ဘယ်ကနေအရာဆိုရှင်ကနေရဘယ်ကနေမြေဩဇာရဆိုရှင်ကနေရအဲ့တော့တရားရတယ်ဆိုရဟိုးအမြင့်ဆုံးမဲ့ညာဖွညာရဆိုဘယ်နေရတာဒုက္ခကြီးပြီးတော့ရတာဒုက္ခကိုမြတ်စွာဘုရားအသုံးပြုအသုံးပြုမနေ့ကဟိုစိုက်ခေါဖရာတန်လင်းစိုက်ခေါဖရာရောက်တော့အရှိတိုင်းတက္ကသိုလ်မှာတရားဟောပြီးခြိုက်ခေါ်ဖရားသွားပူတော့သူတို့ဖရားပွဲအတွက်ပြင်ဆင်တာတွေ့တယ်ဘုံကောပကောက်မေးခဲ့အချွေးပြင်းဒီအဲတန့်ရှင်းရဲ့ဘက်ထောင်ယူတဲ့ကောပကောက်ကမေးအမိုက်တွေဘယ်လိုသိမ့်တော့အမိုက်တွေဘယ်လောက်များတော့ဝိအမိုက်တော့များတယ်ဘုံကအမိုက်ကိုရွှေဖြစ်အောင်လုပ်လို့မရအောင်လားဒါဗုဒ္ဓဘာသာတွေ့လေအမိုက်ဆိုတာဒုက္ခရွှေကဝိပဿနာဉာဏ်မဲ့ဉာဏ်ဖို့ဉာဏ်မေတ္တာခရုဏာမုဒိတာဥပေက္ခဒါတွေအားလုံးကဒုက္ခကိုကြီးပြီးတော့ဖြစ်ပေါ်လာတဲ့ရွှေတွေဖြစ်ပေါ်လာတဲ့ရွှေဒါကြောင့်ဒုက္ခကိုမကြောက်နဲ့ဒုက္ခထွက်မပြေးနဲ့ရွှေညွန်ဟိုရွှေညွန်ကအယံညစ်ပတ်တယ်ဆိုပြီးတော့တကယ်လို့ဂျာပန်းကဂျာပင်ကရွှေညွန်ကိုထွက်ပြေးတယ်ဆိုရင်ဒီရွှေညွန်သူမပွင့်နိုင်တော့ဘူးဒီဈာမတူမပွင့်နိုင်တော့ဒီဩဇာမရနိုင်တော့ဒီတိုင်းမှာပဲလူဘဝမှာဘုန်းတို့အသိဉာဏ်နဲ့ဖြစ်ခြင်းနဲ့မေတ္တာတရားနဲ့ဖြစ်ခြင်းနဲ့ဒီလောရန်တန်ကိုကြံ့ကြံ့ခံနိုင်တဲ့ resilience ဒီကြံ့ခံမှုတွေရခြင်းနဲ့ဆိုရင်ဒီဒုက္ခကိုပဲပြန်ပြီးတော့ကြည့်ရတယ်ပြန်ပြီးတော့ကြည့်ရတယ်ဘုန်းတို့3မိနစ်လောက်တရားထိုင်3မိနစ်လောက်တရားထိုင်တရားထိုင်ပုံထိုင်နည်းလေးကိုဘုံအရင်ဆုံးပြောပြပါရမဆုံးဝင်လေထွက်လေကြာကြာနာနာရှူဆိုင်ပါ slow and deep breathing ကြာနာနာရှူဆိုင်ပါ3မိနစ်ဘာဖြစ်လို့3မိနစ်ထိုင်လို့ဆိုတော့အလုတ်ခွင်မှာတရားထိုင်စေချင်တာအကြိုက်တရားထိုင်ရင်ရိတ်တာမှမထိုင်လို့ရမယ်အဲ့လိုထင်းမှာကြောက်လို့ရိတ်တာအထိရောက်သွားနိုင်တဲ့ပုဂ္ဂိုလ်ကတော့ဒါတော့ကြိုးစားမလို့တော့အတိုင်းထက်အလုံးရိတ်တာအထိမသွားနိုင်လည်းပဲအလုံးမှာ3မိနစ်ကတော့ရတယ်။ဘုံမဒီတိုင်းပဲတစ်ခါတစ်ခါ
ကောင်းပေါ်မှာပဲတရားထိုင်တယ်လင်းပေါ်မှာတရားထိုင်တယ်လူတွေကိုစောင့်နေတရားထိုင်တခါတခါအစည်းအဝေးခမ်းမှာတော့ကွန်ဖရင့်နေတယ်မှာတုံးနေလေးမြင်တော့ဒီတိုင်းထိုင်ပြီးတော့ဝင်လေထွက်လေကိုကြီးလိုက်တယ်ခန္ဓာကိုယ်ကပင်မနေတယ်တင်းနေတယ်ဆိုရင်အဲတင်းနေတဲ့ခန္ဓာကိုပင်မနေတဲ့ခန္ဓာကိုမိမိရဲ့တူဦးဒီတော့ရင်သွေးလို့သဘောထားပြီးတော့မေတ္တာစိတ်နဲ့ကရုဏာစိတ်နဲ့ဝေဖက်လိုက်တယ် ตุ๊เนี่ยยังไม่ผิดโอ้เป็นมันนี่ในขณะโหดูลั้นซ้ําตัวออมบาโดโอ้100ล่ะบาโดโหอ่ะไอ้ตอกได้หาดิเลยเอ๊ะไอ้ดิหาดิตอกตาตอกตาก็อะเพียงก็ အပြင်ကခမီကိုတင်တဲ့အပြင်ဓာတုပိဒါတင်တဲ့ဒီခန္ဓာကိုဒီခန္ဓာကိုထဲမှာပြုတ်ခန္ဓာကိုပြုတ်ပြင်ပြောင်းလဲအောင်လုပ်တယ်အဲ့ဒါကအတိုင်းဓာတစ်ခုဒီပဲရစိတ်ကအဲ့ဒီပင်မမှုကိုတိုက်ခိုက်နေတော့မယ်ရီဇစ်လုပ်နေတော့ဖိုက်တင်းလုပ်နေတယ်အခုကကြတော့စိတ်ကဒီပင်မနေတဲ့ခန္ဓာကိုနဲ့ရံမဖြစ်ဖို့ ไฟมันลุกไฟลุกไม่ได้ซะตู้กูไม่คินโหล่ปุ้ยแผ่พี่รออาไปกูเป็นมั้นน่ะน้าแลเด้เป็นมั้นนี่ตะล่ะเป็นมั้นน่ะน้าแลเด้ไอ้ที่เมตตาใส่เลยเนี่ยวินิถั่วเลยชูข้องไก่เด้ส่วนข้องไก่นี่ตะล่ะข้องไก่ตาเลยก็จี้พี่รอข้องไก่ตาเปี่ยวตองส่วนพี่รอโหข้องไก่ตากูม้องทุบได้ใส่ ဖြစ်ရင်အဲ့နေရာမှာခေါင်းကိုက်တာနဲ့ရံဖြစ်နေတယ်အဲ့လိုမဟုတ်နဲ့ခေါင်းကိုက်တာကိုလက်ခံတဲ့စိတ်တရားမှတ်တယ်ဆိုတာလက်ခံတာကိုပြောတယ်ဒေါသဖြစ်ဒေါသဖြစ်တဲ့မှတ်ဆိုအဲ့ဒါလက်ခံတာကိုပြောတယ်အဲ့တော့ဒါလည်းပဲခေါင်းကိုက်တာမှတ်ခံခေါင်းကိုက်နေတယ်ခေါင်းကိုက်နေတယ်ခေါင်းကိုက်နေတယ်လက်ခံခိုင်းတယ်ဒီလက်ခံတဲ့နေရာမှာရိုးရိုးအမှတ်နဲ့လက်ခံတာမဟုတ်ပဲနဲ
need a sega hope baby be restless people. So in Eddie, hope baby be being in a sick Eddie Seco Labe, Mimi at Udido Yin Duiga, Kanamanya, hope baby be being in Eddie Galena Yamachin Eddie Galego Labe, Lily Schumatana, fight or flight Malone. Two Balo Maron, sir, two go, Nitana Chibido on a Nale Biba. Accept. It's okay. Mapune, Edo Abedebonsam, making up to Udido Tago, Abedebonsam, Edo Bonsam, say Tabido, the Yatai. Eddie say ne, Eddie Kayuna say ne, the Yatai ne so ye, Dominica, Amyajitamoshi. Tine, a low load and nesser or canal pain ban at Poguri Benyari. A low gun in Lara Poguri, a canal pain man. Canago, Bermazo, Era Linetti, Pomola Kazi Lazarima, Yawner, Era Lego, the Dine, Kayunane Chi, mindful, compassionate, the Pimane Canago Chi, Tune Yamapsip, Adika, Yamshedesme, Trota, Tune Yamapsu, Yamshemesa, Power Don't Judo, Kayuna Don't Jude, Kayuna Don't Jibiro Chi, Kayuna, and two good lacking. Kanago yo, Widenago yo, who do it to do it as Seiko yo, Seikan some emotion to go yo, a gong dongo, determined to my people at it, Yari Ano. Mindful compassion, the deep, who sound it, Kayuna, and Chibiba. When they tell you go level, just an amateur, dominate the art time, and go nappy, total, dominate the art.
짜잔난 대수샤이바 대수샤이바 칸나고고 쇼타바 조리 쬐다리 쇼타바 세트맨예인에 드마디메 피레 게사미시우 드마디메 피레세이네 또아야메 피레 드마디메 피레 마피불로 띠엔 ချင်း 3
နေစဉ်နေစဉ်တွေးကြုံရတဲ့စိတ်ဒုက္ခစိတ်ခံစားမှုစိတ်တန်ရာတန်ချက်စိတ်ပြည့်စုံမှုစိတ်ညစ်မှုအဲ့ဒါတွေကိုဖွက်ပြေးမြက်ဖွက်ပြေးမဲ့အစားသူတို့ရှိနေတာကိုသိလိုက်ပါသူတို့ဖြစ်တယ်ဆိုရင်ဖြစ်တယ်သိလိုက်ပါလက်ခံလိုက်ပါအဲ့ဒါကို self awareness လို့ခေါ်တယ်မိမိတဏ္ဍာမှာဖြစ်နေတဲ့အဲ့ဒီ negative emotion တွေတိတော့ self awareness ခေါ်တယ်။တခြားလူတွေစီမှာဖြစ်တာကိုတိတာကြတော့ social awareness လို့ခေါ်တယ်။ကိုယ်စိတ်ကိုတိတာနဲ့သူတို့ဘာစိတ်ကိုတိတာအဲ့ဒါကိုပြောတာ။အဲ့ဒါကြတော့တတိလို့ခေါ်တယ်။တတိတရား။အဲ့ဒီနောက်တစ်ဆင့်ကတော့ self regulation self regulation ကတော့အဲ့ဖြစ်ပေါ်လာတဲ့စိတ်ခံစားမှုတွေမေတ္တာပဲရောက်သွား၊ဒိဋ္ဌိနာပဲရောက်ပါအောင်။ဝိရိယလေးစိုက်ပြီးတော့အားစိုက်ပြီးတော့တွန်းပို့ပေးတာဖြစ်ပါတယ်။ self regulation နှစ်ခုပဲ self awareness နဲ့ self regulation ။ပါဠိလိုပြောရင်တော့ self awareness ကတတိ self regulation ကသံပစင်နဲ့ကရုဏာဖြာနာပေးတမ်းများအလုံးတတိပဌာန်အခြေခံနဲ့ဖြစ်မစို့တရားကိုဒီနေ့တနေ့ကျင့်ကြံနိုင်ပြီးတကလားစိတ်ဖြစ်စီမှုတွေစိတ်ညစ်မှုတွေစိတ်တန်တန်ချက်တွေပျောက်ကင်းနိုင်ပြီးကြောရှင်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ပြီးတကလားကိုတွင်ကိုပအိမ်တွင်အိမ်ပပြည်တွင်ပြည်ပအစင်းမြင့်မြင့်သာသနာပြုနိုင်ကြပါစေ။